ပရိသတ်များခင်ဗျာတန်လူကြီးမင်းများအတွက်အခက်အခဲဆုံးအဖြစ်ပရိသတ်တွေအတွက်စိတ်လှုပ်ရှားစရာအကောင်းဆုံးအဖြစ်ကိုမကြေညာခင်မှာတခြင်းတစ်ပုတ်ထပ်ပြီးဖြောပြပေးပါအောင်မယ်ဒီဆိုပေးမယ်ညီမလေးခန္ဓာတာစိတ်ကိုစင်မြင့်ပေါ်ဖိတ်ခေါ်ပါရခင်ဗျာဒီမှာခဏခွဲပြီးပြန်တွေ့ရတဲ့ပရိသတ်တွေအတွက်ကိုအားရပါရဖြောပြေးသွားတော့ဘယ်လိုခံစားနေရလဲ။ Okay အခုလိုမျိုးပရိသတ်ကြီးနဲ့ထပ်မံဆုံးတွေ့ခွင့်ရတဲ့အတွက်အရန်အောင်ပဲဝမ်းသာပီတိဖြစ်မိပါရဲ့ရှင်။ဒီနေ့မှာအားရပါဖြောပြေးသွားတော့ Grand Final မှာဒီထက်ပိုပြီးတော့ကြော်လွန်အောင်ဘာတွေလုပ်ပြမလဲဆိုတာပရိသတ်တွေစိတ်ဝင်စားနေမှာကိုကိုရိုင်းကဘယ်လိုမျိုးစိတ်ထားလာလဲ Grand Final အတွက်ကို။ Okay တမီးရဲ့စိတ်ထဲမှာတော့တမီးတို့ချစ်တဲ့ပရိသတ်ကြီးအတွက်
အကောင်းဆုံးຢာတွေကိုပဲပြီးမယ်ဆိုရင်စိတ်တစ်ခုပဲရှိပါတယ်အဲ့တော့ကြောင့်တမီစူးစားရဲ့ရှိတဲ့ဘက်ပြုတ်ခဲ့ဒါပေမဲ့လုံးဝစိတ်တမကြပါဘူးပရိသတ်ကြီးရဲ့အပိမှုနှောင်းအပေါ်ပြီးတော့တိုးလာရလို့သူမိထင်ပါရဲ့အဲ့တော့ကြောင့်အပိသားရဲ့ပရိသတ်ကြီးများအလုံးလဲကျေးဇူးများရတင်ပါရဲ့ Grand Final မှာလဲအကောင်းဆုံးຢာတွေကိုပဲလုပ်ပြသွားမယ်လို့သူမိကဂတိပြုပါရဲ့ရှင်ကြပါရယ်ပရိသတ်တွေကလည်းစောင့်နိုင်တော့မှာမဟုတ်ပါဘူးကျွန်တော်တို့လည်းမစောင့်နိုင်တော့ပါဘူးအဲ့တော့မကြခင်ဒီဇင်ဘာလ18ရက်နေ့မှာကျင်းပမယ့် Grand Final မှာအကောင်းဆုံးပြန်လဲအားပေး